Ni de cabrón.
Good morning, Tihian. Morning. Hôm nay là lại giảng nữa. How can I share? Sao lại ảo nó? Alo, mình là bà. Mình là chị Che. Đúng rồi, mình sống đấy. Làm sao lại chẳng này? Anh ấy đúng không? Chờ rồi, nằm bắt nà anh thì không, nằm bắt nà anh thì mà bị đều là. Bị đều nó, nằm bắt H thì bị đoà là. Nằm bắt 7 hồ chè hoa hông hoặc bị lại đó. Nằm bắt H thì bị đoà là. Chị ảo nằm bắt nà anh thì sẽ chị ảo. Thầy giáo Tanisha choose one letter at random. Page number 154 mà nó. Page 154. Ok chị. Exercise 16.2. Thế nằm ở nơi hồ chứ? Học đề nằm ở nơi. Học. Ready phía bình nó. À sẽ chờ nằm ở nơi.
xin bia me. Tanisha chose one letter at random from the word D E E R so that the loan egg and if you don't let that alone or random E like me. Now, Dagria or choose one letter at random from the word R O A D. No, A D and A B dot are odd. Sagalon alone or let out a cool. Random ye like me. And my ega meet her at Roy SMS free time ya grant to show all the possible outcome. Possible outcome a yahoo that not send a free time ya grant is so kind. Oh, we are saying degree, sorry. Tanisha, you eat a house, yeah, one if you ye like me. No, how we not D E A R. No, D E A R. Okay, Eddie, Gia wrote to her. Jay, how about her? Yale, about her, I'll got the Pia Tata, Jay, no? How be the vacata R O A D? No, Dali, he like be. How be Arazo in Jeru. The 2 years, ten nine, and your possible organic, a colon game, no hobby, no. Well, degree, you are so in, no. Now, the other way, I tell you, you are a deep tonight, no. Degree, you are a no, 2 years, aga, e pinine, a e pinine, a e pinine, no, a dual lady. อ่าดีๆยี้มั้ยอ่าๆเนี่ยเอาสะลงอ่าดีเว้ยยี้နိုင်တာဖြစ်နိုင်တယ်โอดีโออีเนาะโออาโอเอสอรี่เอดีเนาะเอีเอเอเนี่ยเอาสะลงเอดีเว้ยยี้နိုင်တာဖြစ်နိုင်တယ်เออเนาะเดี๋ยวก็ดีออดีเอสมอลเลตเตอร์เนี่ย No, he also long DG where you in nine up, ten nine. No, how we know you up ten nine, D E left ten nine, D A now D R. No, D R, lady, ten nine. I say, and how about the way our gun neighbor? So, I lose some as say, ye be missing, and I'm our all, was the way our gun will get him, no? Namara possible outcome, Panakushi, less or Rua, Lebu, Colanga, Lebu, Sura, 16, so be your Yabari. Now, have you not? That's why the Pidwabi number A. Now, number B, GR. Number B, I find the probability that number one, both choose are, nails alone are, you get P, yet, Lubiola, both choose are, Lubiola. Now, have you not? As we in, meet her and make only Uti. So, probability, Lumir, as she and a P, so I retain, no, have you not? Probability of bracket at a massage that to meet her and me one. Number one, so in both choose are nails alone are Pathinale, Apinine, Yara Dijare, Mamma, me, the Yalida, no, both are nails alone, Apite, Pia, Apite, Pia got disataku, ma, nails alone are you the Pia got the Kuwe party. No, have we not the Kuwe party? The number of probability will ye mean so in number of people river of Ganga one, number of possible of Ganga 16, 1 by 16, so yeah, probably number one. No, now number two, the team, number two, other probability or at least one choose are it. And there's all other Kupa though, and there's all other Kutura are the Shiga Baba, Nauka Baba, yeah, eh? No, have we not do a Shiga Baya Meru, Nauka Baya Meru, Yobu, Pira Dara, and there's all to Raga. Two term Yalu Yare to let the ball, at least to let the ball. Okay, no, at least one ah, no, ah, and there's the Kubare, here, and there's the Kubare, here, ah, the left in nine, ah, elept in nine, ah, elept in nine, the man Nakubale, ten nine, we are O R left in nine, A R left in nine, D R left in nine. Also, yeah, favorite way of Gampanakusi, let's go 1, 2, 3, 4, 5, 6. 7 ခုနှစ်ခု ရှိ တယ် ဒါကြောင့်မလို့ 7 နံပါတ်တော့ possible outcome က 16 7 by 16 ဆိုပြီးတော့ ရသွားပြီ เนาะ ဟုတ်ပြီเนาะ နောက် number 3 လေးကို ကြည့်ရအောင် number 3 ကကြတော့ both choose the same letter တဲ့ နှစ်ယောက်စလုံးက same letter တွေကြီးပဲ ရွေးတဲ့ ဖြစ်ရ เนาะ ဟုတ်ပြီเนาะ probability of both နှစ်ယောက်စလုံးက เนาะ same letter ပေါ့ เนาะ both the same letter No, same letter, pete, pia, hobby. Now, so don't same letter, so la, G, so you let D, where you are. So, D, D, no, hobby, no. E, E, so raro, machine, valu, less or Dima, R, O, A, T, so rave, she did, for down, no, E, E, machine, now A, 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 so ra, she did, no, now, so look here to there. Now, the Fujime, now,
RR ဆိုတာဖြစ်နိုင်တယ်ဟုတ်တယ်မလား RR နှစ်ယောက်စလုံးဖြစ်ရတူတယ်ရှေ့ same letter ပေါ့ letter တူတဲ့ဟာတွေကဘယ်နှစ်ခုပါလဲဆိုတော့3ခုပါတယ်เนาะ3ခုပါတဲ့အတွက်ကြောင့် 3 number of favorite ပဲအောက်ကန်းက3 number of possible အောက်ကန်းက16 3 by 16ဆိုပြီးတော့ရပါပြီဒါ number 3เนาะနောက် number 4နံပါတ်4ကတော့ they each choose different letter တဲ့เนาะသူတို့ရွေးလိုက်တဲ့ဟာတွေကနှစ်ယောက်စလုံးရွေးလိုက်တဲ့ဟာတွေက different letter တွေဖြစ်တဲ့ဟာเนาะဟုတ်ပြီเนาะ different letter different letter ဆိုတာရှင်းနှံနှောင်းနဲ့မတူတာကိုပြောတာเนาะအဲ့တော့ဆိုရှင်းနှံနှောင်းနဲ့မတူတာကိုလိုချင်တယ်ဆိုရင်ရှင်းနှံနှောင်းနဲ့တူတာကိုနှုတ်ကြည့်လိုက်ပေါ့1နဲ့ကနေပြီးရှင်းနှံနှောင်းနဲ့တူတာကိုနှုတ်လိုက်ရင်ရသွားပြီเนาะဟုတ်ပြီเนาะ1 minus ရှင်းနေနောက်နဲ့တူတာက same letter ဟုတ်တယ်မလားရှေ့ရောနောက်ရောတူတာ same letter နဲ့ probability ကဘယ်လောက်ရခဲ့လဲဆိုတော့3 by 16အဲ့ဆိုနှုတ်လိုက်တော့ကြတော့ဘယ်လောက်ရမလဲ16 by 60တဲ့က3 by 60ကိုနှုတ်လိုက်တော့30 by 16ဆိုပြီးတော့ရပါပြီဒါကတော့ကျွန်တော်ဟိုရှေ့မှာသုံးခဲ့တဲ့ formula လေးကိုသုံးလိုက်တာဒါမှမဟုတ်ဘူးဆိုရင် number of favorable အောက်ကန်းကို number of possible အောက်ကန်းနဲ့စားဆိုတာလည်းရတာပဲ different letter ဆိုတော့နှစ်ယောက်စလုံးက different letter ဆိုတော့ကြာလိုက်ရီပေါ့နော်ဟုတ်ပြီနော်ကျေဒီမှာအနီရောင်လေးနဲ့လိုက်ပြီးတော့ဆွဲကြည့်မယ်ဒီမှာ rd ရှင်းနေနောက်လည်းမတူဘူး re ra နော် rr တူလဲဆိုတော့မရွေးတော့ဘူး od oe oa or နော် ad ae ar AA ကိုတော့မရွေးဘူး DD မရွေးဘူး DE DA DR စုစုပေါင်းဘယ်နှခုရှိလဲဆိုတော့13ခုရှိတယ်တူလာ3ခုဖယ်လိုက်တော့16ခုတည်းက13ခုရှိတယ်ဟုတ်ပြီနော်အဲ့ဒါဆိုတော့ကျတော့ number of favorable အကန်းက30 number of possible အကန်းက16 30 by 60အဲ့ဒါမျိုးရွေးလဲရတယ်ဒါမျိုးစဉ်းစားလဲရတယ်တိုက်တလို့စဉ်းစားပေါ့နော်ဟုတ်ပြီနော်အဲ့ဆိုရင် number 9နားလဲလား number 9 A နဲ့ B နဲ့ဟုတ်နားလဲပါတယ်ချေအဲ့နော်ဟုတ်ပြီအဲ့ဒါဆိုရင်ကူရအောင
အပြီးအလုံးကူးပြီးကြပြီလားဟုတ်ကဲ့ချေပြီးပါပြီဟုတ်ဒီချေပြီးပါပြီဒီနော်ဟုတ်ပြီဟန်နီတို့ပြီးပြီနော်နွေလက်ဟုတ်ပြီးပြီချေဟုတ်ပြီအဲ့ဆိုရင်ချေတို့နောက်တစ်မျိုးဆက်ကြည့်အောင် 60.3 နော်using related frequency related frequency ဆိုတော့သူပေးထားတဲ့ frequency တွေကိုသုံးပြီးတော့ကြာတော့ကျတော့ frequency ဆိုတာပါဝင်တဲ့အကြိမ်နှုန်းတွေပေါ့เนาะဟုတ်ပြီเนาะအဲ့ဒါတွေကိုသုံးပြီးတော့ကြာတော့ probability ရှာကြမယ်เนาะဒီမှာအပေါ်ကဟာလေးကိုတော့ရှင်းမပြတော့ဘူး worker the example ကနေပြီးတော့ဆက်ရှင်းတော့မယ်เนาะ worker the example ကြည့်အောင် Xavier Taxi survey of the number of passenger in car passing in Hicks school in the morning တဲ့เนาะဟုတ်ပြီเนาะအဲ့ဒီမှာဆိုရင်ကားတွေဖြတ်သွားတဲ့ရေအတွက်ကိုကားတွေပေါ်မှာပါတဲ့ပေါ့နော်ပက်ဆင်ဂျာရဲ့အရေအတွက်တွေကို survey ကောက်ထားတယ်နော် survey ကsurvey ကောက်ထားတယ် number of passenger 1တယောက်ပါတဲ့ကားအရေအတွက်ဘယ်နှစီးလဲဆိုတာ42စီး2ယောက်ပါတဲ့ကားအရေအတွက်28စီး3ယောက်ပါတဲ့ကားအရေအတွက်9စီးနော်ဟုတ်ပြီနော်4ယောက်ပါတဲ့ကားအရေအတွက်12စီး5ယောက်ထက်အထက်က4စီးဆိုပြီးတော့ကြတော့ရှိတယ် estimate the probability that the number of passenger ဟုတ်ပြီနော် number of passenger ရဲ့ probability ကိုတွက်ပေးပါတယ် number of passenger 2နော်2ယောက်ပါတဲ့ကားအရေအတွက်ဘလောက်လဲဆိုတာလေးကိုတွက်ခိုင်းတယ်เนาะကြာဒါဆိုရင်သူ့ရဲ့ number of passenger လေးကိုရေးအောင်ပေါ့เนาะ number of passenger ရဲ့ frequency ဆိုတာကဘာလဲဆိုတော့ကြတော့ကားအရေအတွက်ပဲเนาะဟုတ်ပြီเนาะကားအရေအတွက်အဲတယောက်ပါတာက42စီး2ယောက်ပါတာက28စီး3ယောက်ပါတာက9စီး4ယောက်ပါတာက12စီး5ယောက်နဲ့အထက် more or fight or more เนาะ5ယောက်နဲ့အထက်က4စီးအဲ့ဒါဆိုရင်ကားအစီးအရေအတွက်စုစုပေါင်းဘယ်လောက်ရှိလဲဆိုပြီးတော့ပေါင်းကြည့်အောင် 4228 ဆိုတော့ 70 เนาะဟုတ်တယ်เนาะ 77 and train เนี่ยဆိုတော့ဘယ်လောက်လဲ89ဟုတ်တယ်เนาะ89 and 4เนี่ยဆိုရင် 93 ဆိုပြီးတော့ကြာရမယ် total က 93 เนาะဟုတ်ပြီเนาะ total 93အဲ့ဆိုရင် number 1ကနေပြီးတော့စတွက်ကြည့်ရအောင် number A sorry number A เนาะ number A ကကြာတော့ probability or passenger 2ဖြစ်တဲ့ probability เนาะဟုတ်ပြီเนาะ passenger is true เนาะpassenger 2ဖြစ်တဲ့ probability ကိုလိုချင်တယ်ဆိုရင် passenger 2ကဘယ်နှစီးတောင်ရှိလဲဆိုတော့ကားအရေအတွက်28စီးရှိတယ်။စုစုပေါင်းဘယ်နှစီးရှိလဲဆိုတော့93စီးရှိတယ်။အဲ့ဒီဟာဒီ frequency တွေပဲဟုတ်တယ်မလားအကျဉ်းနှုန်းတွေပဲသူ့ချိန်မှာဖြတ်သွားတဲ့ကားရဲ့အကျဉ်းနှုန်းပဲเนาะဟုတ်ပြီเนาะအဲ့ဒီ related frequency နှစ်ခုကိုသုံးပြီးတော့ကြတော့ probability ကိုတွက်မယ်ဆိုတော့လိုချင်တာက passenger is 2ကိုလိုချင်တယ်ဆိုရင်ဆိုလိုတာကဒါ number of paper တွေပဲအောက်ကမ်းပဲကိုလိုချင်တာ number of paper တွေပဲအောက်ကမ်းပဲဒါဆက်မဲ့ဆွေပဲเนาะသူ93စီးကိုပဲ survey လုပ်တယ်နောက်စီးတွေကိုမသုံးမဟုတ်မလုပ်တော့ဘူးเนาะဟုတ်ပြီเนาะအဲ့ဒါကြောင့်မို့လို့28 by possible အောက်ကမ်းက93 28 by 93ဆိုပြီးတော့ကြတော့ရပါပြီเนาะဟုတ်ပြီเนาะဒါ number A နောက် number B လေးကိုကြည့်အောင် number B က more than 2လို့ပြောထားတယ် probability of passenger ကเนาะ passenger is more than 2 2ယောက်ထက်များတဲ့เนาะကားအရေအတွက် passenger 2ယောက်ထက်များတဲ့ကားအရေအတွက်လို့ပြောထား2ယောက်ထက်များတဲ့ကားဆိုတော့ကြာဘယ်နှယောက်တွေပါရမလဲဆိုတော့3ယောက်တို့4ယောက်တို့5ယောက်တို့ပါရမယ် more than 2လို့ပြောထားတယ်เนาะအဲ့ဒီမှာဆိုရင် more than 2ဆိုရင် 2 လုံးဝမပါရတော့ဘူးเนาะตัว more than 2 includes 2ဆိုရင်เนาะ2ပါပါတယ်အခုကတော့ more than 2 2ထက်ကြီးတာလို့ပြောထားတဲ့အတွက်ကြောင့် 3 ကနေစာရေးမယ်เนาะ 3 4 5ဟုတ်တယ်မလားအဲ့တော့3ယောက်ပါတာကဘယ်နှစီးလဲဆိုတော့9စီးเนาะ9စီး4ယောက်ပါတာက12စီးစက္ကွန်ဒါဆိုရင်5ယောက်နဲ့အထက်ကကြတော့ဘယ်လောက်လဲဆိုတော့4စီးစက္ကွန်4ဆိုတော့ကြတော့ဘယ်လောက်လဲ20နဲ့မို့ sorry69နဲ့4နဲ့ဆိုတော့20နဲ့မို့3ဟုတ်ပြီနော်23စီအဲ့ဒါဆိုရင် number of
ဖေဖော်ဝါရီပဲအောက်ကန်ကိုလိုချင်တာဒီနှစ်စီးနဲ့နှစ်ယောက်နဲ့အထက်ပါတဲ့ကားအရေအတွက်ဒီ23စီးနံပါတ်ပေါ်ဆိုပဲအောက်ကန်က93 93ဆိုတော့23 by 93ဆိုပြီးတော့ရသွားတယ်အဲ့ဒါဒီ relative frequency frequency တွေကိုသုံးပြီးတော့ကြတော့ zero probability ရှာတာပဲဒါပြီနော်နားလဲလားဟုတ်နားလဲပါပြီချေနားလဲနော်ဟုတ်ပြီအဲ့ဆိုရင်ဒီ example လေးကိုတော့မကူးတော့နဲ့ zero exercise စတော့ရအောင်နော်exercise လေးကြည့်အောင် 60.3 เนาะ number 1ကနေစမယ် look again the table in worksheet example တဲ့ oh worksheet example ဆိုတော့ခုနဟာလေးပဲခုနပြန်သွားလိုက်ဦးမယ်เนาะအဲ့မှာ worksheet example 60.3 ကဟာလေးကို table လေးကိုပြန်ပြီးတော့သုံးမယ် estimate the probability of there be 1 passenger တဲ့ passenger တယောက်တည်းပဲပါတဲ့ probability လို့မေးထားတယ်အဲ့ဆိုရင်ဒါကိုချက် number 1 a လို့ပဲတက်လိုက်မယ်เนาะဟုတ်ပြီเนาะဒီ table လေးကိုပဲသုံးမယ်နော်ဒီ table လေးကိုရအောင်မယ် number 1စပြီးတော့ကြောက်ကြည့်အောင် probability เนาะဘာလဲဆိုတော့ကြောက် passenger က1 passenger လို့ပြောထားတယ်ဟုတ်ပြီ1 passenger ဆိုတော့ဒီမှာဆိုရင်တယောက်တည်းပါတဲ့ probability frequency ပေါ့ဟုတ်တယ်မလားတယောက်တည်းပါတဲ့ frequency က42စုစုပေါင်း frequency က93ဆိုပြီးတော့ကျတော့ရပါပြီ42 by 93ဟုတ်ပြီအဲ့မှာဆိုရင် cherry decimal number လေးတွေနဲ့ပြောရမယ်เนาะဟုတ်ပြီเนาะ decimal number လေးတွေနဲ့ပြောကြည့်အောင်42ကို93နဲ့စာမယ်เนาะ42 by 93ဘယ်လောက်ရလဲဆိုတော့ 0.4516 ဆိုပြီးတော့ကျတော့ရထားတယ်ဆက် 2 decimal place ပဲယူလိုက်တယ်ဟုတ်ပြီเนาะ 0.45 ဆိုပြီးတော့ယူလိုက်တယ်เนาะဒါက 2dp 2 decimal place ယူလိုက်တယ်နံပါတ် a เนาะနောက်နံပါတ် b နံပါတ် b ဆက်ကြည့်အောင်နံပါတ် b ကတော့ 1 or 2 passenger လို့ပြောထားတယ် probability of 1 or 2 passenger သည်ဘယ်နှယောက်ဖြစ်ရမလဲဆိုတော့တယောက်ဘူးမဟုတ်နှစ်ယောက်ဟုတ်တယ်မလား or ဆိုရင်ဘာလို့ရမှာလဲပေါင်းပေးရပေါင်းရမယ်ဟုတ်ပြီเนาะ probability of 1 passenger ရဲ့နော်ဟုတ်ပြီနော် plus probability of 2 passenger ရဲ့ကိုပေါင်းရမယ်နော်ဆိုတော့ 1 passenger က 42 by 93 နော် 2 passenger ကတော့ 28 by 93 ဆိုတော့ကြစုစုပေါင်းလိုက်တော့ကြတော့ဘယ်လောက်လဲဆိုတော့70 by 93ဆိုပြီးတော့ရမှာပေါ့ဟုတ်တယ်မလား70 by 93ဆိုရင် calculator နှိပ်ကြည့်ရအောင်70ကို93နဲ့စလိုက်တော့ 0.752688 ဆိုပြီးတော့ရထားတယ်เนาะ752688ဆိုတော့ two decimal place ယူလိုက်မယ် 0.75 เนาะဟုတ်ပြီเนาะဒါလေးရသွားပြီအဖြေကကဲနားလဲလားအဲ့ဒါလေးနံပါတ် 1 ဟုတ်နားလဲပါပြီချင်းနားလဲเนาะဟုတ်ပြီနံပါတ် 1 တွက်ရအောင်ဒါဆိုစပြီးတော့တွက်မယ်เนาะ
Do me. Hello, Tutumo. Hi. Who can say she by the me let her room you? Estimate the probability of getting ABC frequency red 29 blue no 70 yellow 33 no 33 chain green ga ja ro 15 chain white no white card 25 25 chain jar black black card jar 31 chain jar hobi susu wang ba na chain chi le so 150 chi lai me ba lo le so ro jar ro tu ga pye tha da ko ga chain 150 chi de lo byo tha de atwa jar no hobi no ya da so yin number a sa bi lo jar ro twa ya aw number a ya probability of black jar de probability lo me tha de no hobi no black jar de probability so ro di de ma so yin black ga black ba na khu chi le so 31 khu chi de frequency hobi no 31 chain jar de စုစုပေါင်း frequency ကဘယ်လောက်ရှိလဲဆိုတော့သူကစုစုပေါင်းပြစ်တာက150ပြစ်တဲ့အတွက်ကြောင့် 31 ကို 150 နဲ့စာเนาะဟုတ်ပြီเนาะအဲ့ဒီမှာဆိုရင် calculator နှိပ်ရင်အဖြေလေးထွက်လိုက်တယ်ဆိုတော့ B ရယ် C ရယ်ဆက်ပြီးတော့တွက်ကြည့်ပါအောင်ရမလားနံပါတ် B နဲ့ C နဲ့ဟုတ်ရပါမယ်ရှင်ဟုတ်ပြီအဲ့ဒါဆိုရင်ဆက်တွက်
ဒီယောက်ျားလေး3ယောက်ပြီးကြပြီလားနိုင်လင်းထွန်းဟိန်းထက်စင်ခါကကျော်ဟုတ်ပြီးပါပြီကဲဟုတ်ပြီအဲ့ဒါဆိုရင်အဖြေလေးတိုက်ကြည့်အောင်နော် probability of red ရဲ့ white ရဲ့ blue ရဲ့ဆိုပြီးတော့ကြတော့နော် blue ရဲ့ဆိုပြီးတော့ကြတော့မေးထားတယ်အဲ့ဆိုရင်ဘာလုပ်ရမလဲဆိုတော့ပေါင်းရမှာပေါ့ဟုတ်တယ်မလား probability of red ရဲ့နော် probability of white ရဲ့ plus probability of black ရဲ့ blue sorry blue ရဲ့ပေါင်းရမယ်နော်ဒါ blue နော် blue ရဲ့ပေါင်းမယ်ဆိုတော့ probability of red ကဘယ်လောက်လဲဆိုတော့29 by 150 plus probability of white ကကြတော့25เนาะ25 by 150 plus blue ကကြတော့70 by 150ဆိုပြီးတော့ကြတော့ဒါလေးရထားတယ်เนาะဟုတ်ပြီเนาะအဲ့ဒါလေးအလုံးပေါင်းပြီးတော့ကြတော့စားလိုက်တာဘယ်လောက်ရလဲဆိုတော့ 0.47 ဆိုပြီးတော့ရတယ်ရလားအဲ့ဒီအဖြေလေးဟုတ်ရပါတယ်ဒီချင်ရတယ်เนาะဟုတ်ပြီเนาะ number C number C ကကြတော့ probability of neither black or no white no ဟုတ်ပြီအဲ့ဒါဆိုရင်နှစ်ခုစလုံး black လည်းမဟုတ်ရ white လည်းမဟုတ်ရကျန်တာဖြစ်ရမှာပေါ့ဟုတ်တယ်မလားကျန်တာတွေဖြစ်ရမယ်အဲ့ဒီမှာကျန်တာတွေကဘာတွေလဲဆိုတော့ကြတော့ black နဲ့ white နဲ့လွဲရင်ကျန်တာဆိုတော့ကြတော့ဒီရှေ့ကဟာတွေเนาะဟုတ်ပြီเนาะရှေ့ကဟာတွေအဲ့မှာရှေ့က frequency တွေဘယ်နှခုရှိလဲဆိုပြီးတော့ပေါင်းပြီးတော့ကြတော့150နဲ့စားကျင်စားဒါမှမဟုတ်ဘူးဆိုရင်ကျတော့ရှေ့မှာသုံးခဲ့တဲ့1နဲ့ကနေပြီးတော့ကြတော့ probability of เนาะ probability of black or white ကိုနှုတ်လိုက်တယ်ရတယ်เนาะဟုတ်ပြီเนาะ black or white ကိုเนาะနှုတ်လိုက်အပြီးအဲဆိုတော့ကြတော့1 minus black or white ကကြတော့ပေါင်းရမှာပေါ့ black ရယ် white ရယ်ပေါင်းရမယ်เนาะဟုတ်ပြီเนาะဆိုတော့ probability of black ရယ်เนาะအပေါင်းเนาะ plus or မို့လို့ပေါင်းတယ် probability of white ရယ်ပေါင်းမယ်ဟွာ probability of white ရယ်ပေါင်းเนาะ1 minus probability of black ကကျတော့ 31 by 150เนาะ plus probability of white ကကျတော့ 25 ရှိတယ်သူကဘာနဲ့စားမလဲဆို 150 နဲ့စားဟုတ်ပြီเนาะအဲ့ဒါတွေကိုတွက်လိုက်တဲ့အခါမှာ0. ဘယ်လောက်ရလဲဆို 0.63 ဆိုပြီးတော့ရထားတယ် 0.63 ရလားအမှန်တကယ်ကတော့ 0. ဒီ calculator နှိပ်ထားတာ 0.62666 တွေရထားတာဆိုတော့ကြတော့ 2 decimal place ယူလိုက်တယ် 0.63 ဆိုပြီးတော့ရသွားတယ်ရလားအဲ့ဒီအဖြေလေးဟုတ်ကဲ့ဒီချေရပါတယ်ရတယ်နော်ဟုတ်ပြီနော်အားလုံးရတယ်နော်ဟုတ်ပြီအဲ့ဒါဆိုရင်ဟုတ်ပြီနံပါတ်3လေးကြည့်အောင်เนาะနံပါတ်3ဆက်ကြည့်အောင်နံပါတ်3ကတော့ this table show the hydroxan plant grown from seeds เนาะအပင်ပေါက်လေးတွေရဲ့ height တွေကိုပေးထားတယ် the plant is picked at random เนาะ random ကောက်လိုက်မယ် estimate the probability that the height will be the less than 5 cm နဲ့เนาะ 5 cm ထက်ငယ်တဲ့ plant ရဲ့ height ကို probability ကိုတွက်ခိုင်းတယ်နံပါတ်2က 10 cm or more တဲ့ဒါကကြတော့ 10 cm နဲ့အထက်ဟုတ်ပြီနော် 10 cm or more လို့ပြောထားတယ် 10 cm သို့မဟုတ် 10 cm နဲ့အထက်လို့ပြောထားတာအဲ့ဒါဆိုရင်ကြည့်အောင်သူ့ရဲ့ table လေးကိုကြည့်မယ် height ပေးထားတယ်နော် centimeter နဲ့ပေးတာပေါ့နော်နောက်တစ်ခုကကြတော့ frequency ဆိုတာအပင်အရေအတွက်ပေါ့အချိန်နှုန်းဆိုတာနော် height ကကြတော့0 minus မဟုတ် 02 လို့ပြောတာပဲเนาะဒီနောက်မှာက 52 နောက် 102 52 20အမှန်တကယ်ဟာလေ तू อ่ะဘယ်လိုမျိုးမရေးတာ025 52 10 10 to 15 50 to 20လို့အဲ့လိုမျိုးမရေးဘဲနဲ့ဒီတိုင်းလေးရေးထားတာအဲဒီလိုမျိုးလို့ဒီလိုမျိုးလေးရေးလို့ရတယ် 5 ထိမသွားကျင်တော့အဲ 4.9 လို့ဟာတို့အဲ့လောက်ထိသွားလို့ရတယ်ကဲထားလိုက်ပါတော့เนาะဒါ0နဲ့အထက်ကလေးငါးထီတော့မရောက်ဘူး0နဲ့အထက်ဟုတ်ပြီနော်အဲ့ဒါဘယ်နှပင်ရှိလဲဆိုတော့6ပင်ရှိတယ်ငါးနဲ့အထက်25ပင်ရှိတယ်30ထီတော့မရောက်ဘူးဒီမှာ30နဲ့အထက်ကကြတော့17ပင်ရှိတယ်15နဲ့အထက်ကကြတော့3ပင်ရှိတယ်ဆိုတော့စုစုပေါင်းဘယ်လောက်ရှိလဲဆိုတာလေးတွက်ကြည့်အောင်ဒါနဲ့31 32
blow less of 45, no, today 45 so the yard. No, today 45. So raw kunanung a probability lady go to a man, probability or height, no? Height less than height less than blow less or what are 5 cm, no? 5 cm 10 meters. 5 cm 10 meters, so raw. Any muscle, yeah. 5 cm above, no hobby, no. 5 cm 10 meters, a palace or 0 to, so draw a yali sheet. No hobby, no. Also, gonna be sheeted, so draw chop and sheeted. Frequency again, chop and sheeted. Today, 45. Today, frequency are 45. Ain't a cool little two chappy or jar of Ralaya. No hobby, no. As in Cape Lady and Edra and Ayala, like me. Now, number B. Number B, a jar of probability or height. No, height could meet her there. Bennett 10 cm or more, no 10 cm or more. Okay, the say centimeter, ne attack the say centimeter, ne attack suranga, two le pare, two tetchy darile pare. No hobby, no, the say centimeter, seven sheet, two net attack a job and a bin sheet, so rather don't be sheet. Susu one when a bin sheet, so saliving sheet up or hotomla, 14, that frequency up here, 14. Now, oh, I got 2 day frequency of loudness or 45, so we are trying to lie in. Now, Leila, the year less than final 10 or more, so rally more than 10 and 10 or more, never do no. No, more than 10, so you're not 10 above. Who 10 or more, so you're not 10 par lame. Now, let it know. I'll be answering number 3 lay Satraya, no? Number 3 dead, they can play down lady at a poor good night later.
လုံးကျေစင်းလဲတမီပြီးပြီလားအော်ပြီးပါပြီချေအဝိအဆောင်နံပါတ်4လေးကြည့်အောင်နော် in 2009 in the UK တဲ့ in the UK UK မှာတဲ့နော်2009တုန်းကကြာတော့အဲ78,1000 women get bad နော်မျိုးသမီးဟိုဟာမွေးတဲ့မိခင်ပေါ့ပြောရမယ်ဆိုရင်နော်မိခင်က8,100ရှိတယ်တဲ့မျိုးသမီးပေါင်းနော်စုစုပေါင်းအဲ့လောက်ရှိတယ် 1,295 head trim နဲ့နော်12,595ယောက်ကကြတော့ဘယ်နေဘလောက်ဘလိုမျိုးမွေးလဲဆိုတော့ကြာအမွားပြူးနွေးတွေမွေးကြရတယ်เนาะ172 head triplet เนาะ182ဦးကကြာအဲ့ဒီမိခင်182ဦးကကြတော့3မွာဘူးမွေးတယ် triplet ဆိုတာကလေး3ယောက်မွေးတာเนาะဟုတ်ပြီเนาะ3မွာဘူးမွေးတယ်အဲ့ဒါ504 or more babies เนาะ5ယောက်ကကြာတော့ကလေးကို4ယောက်နဲ့အထက်မွေးတယ်တဲ့4မွာဘူးတို့5မွာဘူးတို့အဲ့လိုမျိုးမွေးတဲ့မိခင်ကကြာဘယ်နှဦးရှိလဲဆိုတော့5ဦးရှိတယ်လို့ပြောထားတာရမယ်နော်ဟုတ်ပြီနော်အဲဆိုတော့ကြာအမွာဘူးမွေးတာ1,595ယောက်3မွာဘူးမွေးတာ182ယောက်နော်4မွာဘူးနဲ့အထက်မွေးတာကကြာတော့5ယောက်လို့ပြောထားတယ်နံပါတ်အဲ့မှာမေးထားတဲ့မိခင်က estimate the probability of heavy trim နော်trim မွေးတဲ့ probability ဘယ်လောက်လဲလို့မေးထားတာเนาะဟုတ်ပြီเนาะအဲ့ဆိုရင် number 4လေးကိုကြည့်အောင် number 4ကကြတော့ probability of trim ဆိုတော့ကြပုံစံကမွာဘူးမွေးတဲ့မိခင်ကဘယ်နှယောက်ရှိတယ်လို့ပြောထားလဲဆိုတော့12595ဟုတ်တယ်မလားဒီလောက်ရှိတယ်12595ယောက်ရှိတယ်မိခင်လောင်းကမိခင်တွေကစုစုပေါင်းမိခင်ကဘယ်လောက်ရှိလဲဆိုတော့98000နဲ့1000ရှိတယ်เนาะဟုတ်ပြီเนาะအဲ့ဒါဆိုဒီနှစ်ခုကိုစားလိုက်တယ်ဆိုရင်သူ့ရဲ့ probability ရသွားမယ်ရမယ်เนาะဒါကကိုလိုချင်တဲ့ number of favorable ပဲအောက်ကန်ဒါက number of possible အောက်ကန်เนาะအဲ့ဒီ frequency နှစ်ခုကို related လုပ်လိုက်တယ်စားလိုက်တယ်ပေါ့เนาะစားလိုက်တဲ့အခါမှာကြာလာလိုက်မယ်အဖြေလေးတွေเนาะ now number ဒါက number A ပြီးသွားပြီ now number B number B ကိုကြည့်ရအောင် number B ကကြတော့1 baby တဲ့ probability of 1 baby ဆိုတော့じゃအဲ့ဆိုရင်ကျဲတော့ဘာသိရမလဲဆိုတော့1 baby မွေးတဲ့မိခင်လို့ကျင်းနေဆိုရင်เนาะဟုတ်ပြီเนาะစုစုပေါင်းသူကပေးထားတာမရှိဘူးလေတယောက်တည်းမွေးတဲ့မိခင်အကြီးအတွက်ဆိုတာပေးထားတာမရှိဘူးအဲ့ဆိုဘာလုပ်ရမလဲဆိုတော့ကြတော့9,800 ਨੇ ကနေပြီးတော့ကြတော့ဘာတွေကိုနှုတ်ရမလဲဆိုတော့နှမွာဘူးမွေးတာရောเนาะနှမွာဘူးမွေးတာကကြတော့12595အဲ့ဒါကမွေးတာရောပြီးတော့ကြတော့ဘာတွေပေါင်းမလဲဆိုတော့ကြတော့172သုံးမွာဘူးမွေးတာရောလေးမဘူးနဲ့အထက်မွေးတာရော5ယောက်ဟုတ်တယ်နော်အဲ့ဒါတွေပေါင်းပြီးတော့နှုတ်လိုက်တယ်ဆိုရင် 1 baby အတွက်ရသွားလိုက်မယ်နော်ဟုတ်ပြီနော်ရလာလိုက်မယ်အဲ့တော့ကျမ probability ရမယ် probability of 1 baby ဆိုရင်ဘယ်လောက်ရမလဲဆိုတော့ခုနရလာတဲ့အဖြေကိုနော်9,800,000နဲ့စအဲ့ဒါဆိုရင် 1 baby ရဲ့ probability ရသွားလိုက်မယ်တယောက်တည်းပဲမွေးတဲ့မိခင်တွေရဲ့probability เนาะဖြစ်နိုင်ခြေသည်ဘယ်လောက်လဲဆိုတော့ calculator နှိပ်လိုက်ရင် decimal လေးတွေနဲ့ထွက်လာလိုက်မယ်ရမလားနံပါတ်4ဟုတ်ရပါမယ်ချေရတယ်เนาะဟုတ်ပြီเนาะဟုတ်ပြီအဲ့ဒါဆိုရင်ဆက်တွေ့ရအောင်ပြီးရင် reaction လေးတွေပြကြတာเนาะ
ဒီလာသားဟင်းထက်စင်ဟုတ်ကဲ့အပြီးအစနံပါတ် A နံပါတ် A ကဘယ်လောက်ရလဲနံပါတ် A ကချက်ထွက်ထားတာတော့ 0.016 ဆိုပြီးတော့ရထားတယ် 0.016 ဟဲ့လားဘယ်လောက်ရလားနော်ရမယ်ထင်တယ်နော်ဟုတ်ရပါချေပြီးနံပါတ် B ကကြတော့0.984 ဆိုပြီးတော့ရတယ်เนาะ 0.984 ဟုတ်အဲ့ဒါဆိုရင်ကြည့်ရအောင်ဟုတ်လား 984 ရလားဟုတ်ရပါချေအဲ့ဒါเนาะဟုတ်ပြီเนาะအဲ့ဆိုရင်ကြည့်အောင်ကျဲလို့ဒီမှာကတယောက်ထဲမွေးတာပေါ့เนาะတယောက်ထဲမွေးတဲ့ရာဂိုင်းနှုန်းเนาะတယောက်ထဲမွေးတဲ့ရာဂိုင်းနှုန်းဒီဘယ်လောက်ရှိလဲဆိုတော့ကြတော့98% လောက်ရှိတယ် 98.4% ဆိုပြီးတော့ရတယ်เนาะ68ရာခိုင်နှုန်းလောက်ရှိတယ်အဲ့ဒီတဲကမှ2ရာခိုင်နှုန်းလောက်ပဲ2မွာဘူးတို့3မွာဘူးတို့4မွာဘူးတို့မွေးတယ်လို့ဆိုလိုတာပေါ့เนาะအဲ့လိုမျိုးဒါကတော့ရာခိုင်နှုန်းနဲ့စဉ်းစားကြည့်တာပေါ့เนาะကလေးမွေးတဲ့အခါမှာဆိုရင်တယောက်တည်းမွေးတာများတယ်ဆိုတဲ့သဘောပဲเนาะအပြီးအဲ့ဆိုရင်ဒီအဖြစ်လေးတွေရတယ်เนาะရတယ်တက်စီမန်နဲ့ဆိုရင်ပြီးသွားပြီနောက်နံပါတ်5လေးကိုဆက်ကြည့်ရအောင်နံပါတ်5က2 type တော့rechargeable battery text to see how long they were last တဲ့เนาะဟုတ်ပြီเนาะအဲ့မှာဆိုရင် battery တွေ battery အမျိုးအစားနှစ်ခုပေးထားတယ်အဲ့ဒီ battery အမျိုးအစားနှစ်ခုမှာဆိုရင် recharge လုပ်တဲ့ type တွေเนาะ2 type တော့ rechargeable battery type A နဲ့ type B နဲ့အဲ့မှဆိုရင်ဘာပေးထားလဲဆိုတော့ how long they were last ဘယ်လောက်ကြာကြာခံလဲဆိုတဲ့ဟာလေးကို text လုပ်ထားတယ်เนาะဆိုတော့ time ကကြတော့ hour နဲ့ပေးထားတာเนาะ hour နဲ့ပေးထားတယ် battery A ရယ် battery B ရယ်ပေးထားတယ် up to 5 နဲ့အထက်နော်ဟုတ်ပြီနော် up to 5ဆိုတာ5နဲ့အထက်နော်ဘယ်လောက်လဲဆိုတော့ကျတော့6 sorry up to 5ဆိုတာ5 ठी 5ရဲ့ up အဲ့ဒါကိုပြောတာနော် up to 5ဆိုတာနော် battery A က6ရှိပြီးတော့ကျတော့6ခုရှိပြီးတော့ကျတော့ battery B က18ခုရှိတယ်နော်နောက်တစ်ခုကြည့်မယ် at least 5အနည်းဆုံး5နာရီခန့်လဲနော် at least 5 but less than pass less than 10မှန်တကယ်ကတော့ဒီလိုမျိုးလေးရေးလဲရတယ်သိလား5 less than or equal time ကိုချက်တီးလို့ရေးလိုက်မယ်เนาะ10အဲ့မျိုးဆိုရင်အနည်းဆုံး5နာရီတော့ခံတယ်ဒါပေမဲ့10ထက်တော့မကြီးဘူးဟုတ်ပြီเนาะ less than less 5 less than less ကကြာနေတယ်နော် 5 less than 10 10ထက်တော့နေတယ်နော် 10 ထက်တော့မကြီးဘူးအဲ့ဒါမျိုးလေးရေးထားတယ်အဲ့ဆိုရင်ဒါဘယ်လောက်လဲဆိုတော့ကျ12ခုနဲ့အခု20 frequency ပေါ့နော်အဲ့ဒါလေးတွေရှိတယ် now at least 10 but less than 15နော် at least 10 but less than 50ဆိုတော့ကျတော့အနည်းဆုံး10နာရီတော့ခံတယ်နော်ဟုတ်ပြီနော်ပြီးတော့ကျ15နာရီထက်တော့မကျော်ဘူးနော်ဒီ less than 15လို့ပြောထားတယ်အဲ့ဒါကြောင့် battery A က16ခုရှိတယ် battery B က15ခုရှိတယ်နောက်တစ်ခုကြည့်ရအောင် at least 50 but less than 20ဆိုတော့ကျတော့အနည်းဆုံး15 ठी တော့ခံတယ်နော်ဟုတ်ပြီနော်ပြီးတော့ကြောင့်20ထက်တော့မကျော်ဘူးနော်20 ठी မရောက် less than 20 20ထက်ငယ်ကိုငယ်မယ်ဒါကြောင့်မလို့တွဲရယ်ဒါသူတို့တွေရဲ့အရေးအတွက်လေးတွေပေးထားတယ်အခုစုစုပေါင်းလေးတွေပေါင်းကြည့်အောင် battery A မှာဆိုရင်အလုံးကြီးအတွက်ဘယ်လောက်ရှိလဲဆိုတော့6ရဲ့12ရဲ့16ဘယ်လောက်ဖြစ်သွားပြီလဲ28 34เนาะ34ရဲ့ဒါနဲ့ဆိုတော့ကြတော့46ဟုတ်လားเนาะ46 total 46ဆိုပြီးတော့ရလိုက်ဒါလေးเนาะနောက်တစ်ခုကြည့်မယ်ဒါနဲ့အဲဆိုရင် 30 50 65နော် battery B ကကြတော့65လုံးရလိုက်မယ်နော်ဟုတ်ပြီနော်65ခုရှိရဲဆိုတော့နံပါတ် A မိကုန်းလေးစပြီးတော့ဖြေရအောင်နံပါတ် A က for each type of battery နှစ်ခုစလုံးအတွက်နော် estimate the probability that it lasts number 1 in a 50 hour or more 15နာရီနဲ့အထက်အဲ့ဆို type A အတွက်ရော type B အတွက်ရော battery A အတွက်ရော battery B အတွက်ရောရှာရမယ်နော်ဟုတ်ပြီနော် for battery A battery A အတွက်เนาะ
probability of 50 or more เนาะ50 or more ဆိုတော့ဒါတော့50ပါတယ်เนาะ50 or more ဆိုရင်50ပါတယ်ဒါဆိုရင်ဒါပေါ့เนาะဟုတ်တယ်မလားเนาะ type A address ဆိုရင်ဘယ်နှခုရှိလဲဆိုတော့ frequency က12ခုရှိတယ် total frequency က46ရှိတယ်เนาะဒါကတော့စားလိုက်เนาะနောက်တစ်ခုကကြတော့ battery B address ကြည့်ရအောင် battery B address ဆိုရင် 50 or more ရဲ့ probability ကိုရှာမယ်เนาะ50 hour or more ဆိုတော့ဒါသူလည်းအဲ့ဒီတိုင်းပဲ total frequency sorry ဟိုသူရဲ့ frequency ကဘယ်လောက်ရှိလဲဆိုတော့12ရှိတယ် total frequency က65ရှိတယ် 12/65 ဆိုပြီးတော့ဒါတော့ဒါတော့ calculator နှိပ်ရှာလိုက်ရင်ရပါပြီ number A เนาะ number A ရဲ့1ပြီးသွားပြီနောက် number 2 number 2ကကြာ less than 10 hour 10 hour ထက်ငယ်တယ်လို့ပြောထားတာเนาะဟုတ်ပြီเนาะ battery A အတွက်သူလည်းအဲ့လိုပဲ battery A အတွက်လည်းတွက်ရမယ် battery B အတွက်လည်းတွက်မယ်เนาะဟုတ်ပြီเนาะ battery A အတွက်เนาะ probability of less than 10 hour 10 hour ထက်ငယ်တာလို့ပြောထားတယ်သူက10 hour ထက်ငယ်တာဆိုတော့ကြတော့ဘာတွေရှိမလဲဆိုတော့ကြတော့ဒါလည်းဖြစ်တယ်ဒါလည်းဖြစ်နေတယ်ဟုတ်တယ်မလား10 hour ထက်ငယ်တာသူဒီရှေ့ကနေပြီးတော့ bounded လုံးမထောက်ဘူးဒီ10 hour ထက်ငယ်တယ်ဆိုတဲ့အကြောင်းပဲပြောထားတာဆိုတော့ကြာအဲ့ဆိုရင် battery A အတွက်ကစုစုပေါင်း18ခုရှိတယ် frequency total frequency ကကြတော့46ရှိတယ် 80/46 เนาะဟုတ်ပြီเนาะ calculator နှိပ်ပေးပါ now for battery B เนาะဟုတ်ပြီเนาะ battery B အတွက်ဆိုရင် probability of less than လောက်လဲ10 hour 10 hour အတွက်ဆိုတော့ကြတော့ဒီမှာဆိုရင်battery B ရဲ့10 hour ထက်ငယ်တာဘယ်လောက်ရှိလဲဆိုတော့ 30h ရှိတယ်။အဲ့ဒီ 30h ကိုဘာနဲ့ပေါင်းမလဲ။ဘာနဲ့စားမလဲဆိုတော့ 65 နဲ့စားမယ်။နော်။ဒါလေးရသွားပြီ။နော် calculator နှိပ်လိုက်ရင် decimal place လေးတွေနဲ့ဖြတ်လိုက်နော်။ဆိုတော့အဲ့ဒါဆိုရင် number A ပြီးသွားပြီ။နောက် number B ကိုကြည့်ရအောင်။ number B number B ကတော့ which battery ဟာတဲ့ ဘယ် battery ကတဲ့ less long ကဆိုတော့အဲကြာကြာခံမလဲပေါ့ဟုတ်တယ်မလားကြာကြာခံမလဲတဲ့ give reason for your answer တဲ့အဖြေလေးရေးပေးပါတဲ့ battery A နဲ့ battery B ကိုပြောတာเนาะဟုတ်ပြီเนาะ reason လေးရေးပေးပါတဲ့အဲဘယ် battery ကကြာကြာခံလဲပေါ့ battery A ကကြာကြာခံတယ်ဆိုရင်လည်း battery A ပေါ့ battery B ကကြာကြာပို့ပြီးတော့ less long ကဖြစ်တယ်ဆိုရင်လည်း battery B လို့ရေးလို့ရတယ်ဘာလို့လဲဆိုတော့ probability များတာကเนาะ probability များတာကဘာဖြစ်ရမလဲဘာဖြစ်လဲ probability များတာကဘာဖြစ်တာလဲနော်ဆိုပါဆို battery A နဲ့ battery B မှာဆိုရင်ဒီမှာကဒါက less than 10 hour เนาะ10 hour ထက်ငယ်တာက probability တွေကိုနှိုင်းယှဉ်ကြည့်10 hour ထက်ကြီးတဲ့ probability တွေကိုနှိုင်းယှဉ်ကြည့်ဒါမှမဟုတ်ဘူးဆိုရင် 50 hour ထက်ကြီးတဲ့ probability ဖြစ်ဖြစ်နှိုင်းယှဉ်ကြည့်အဲ့ဒီဟာတွေနှိုင်းယှဉ်ကြည့်တော့ probability များတဲ့ဟာကပို့ပြီးတော့ကြတော့ကြာကြာခံတယ်လို့ကြည့်လို့ရတယ်ရပြီနော်ဟုတ်ပြီနော်ဟုတ်ပြီအရင်ဆုံးဒါလေးတွက်ကြည့်တွက်ပြီးပြီးဆိုမှချက်နဲ့ number B ကိုတွက်ရအောင်ရမယ်နော်ဟုတ်ကဲ့ပါရှင်ဟုတ်ပြီနံပါတ် A စတွက်နော
ဒီ number A ရဲ့1เนาะ battery A အတွက်ဒီ15နာရီနဲ့အထက်တန်နဲ့ probability ဘယ်လောက်ရလဲဘယ်လောက်ရကြလဲ 0.26 ဟုတ်ပြီ 0.26 ရထားတယ်เนาะ 0.26 battery B အတွက်ဘယ်လောက်ရထားလဲ 0.18 ဟုတ်ပြီ 0.18 now number 2เนาะ10นาทีอ่ะแบตเตอรี่คันเนี่ยอาจารย์ว่า probability ป่ะเนาะตัวก็จะรอบลาอย่างละ 18/46 0.39 ဟုတ်တယ် 0.39 ဆိုပြီးတော့ရထားတယ် Now 10นาทีအောက်ကိုပဲ battery B ก็จะรอบลาคันแหละ 0.58 ဟုတ်ပြီ 0.5 ဟို2 decimal place ဖြတ်လိုက် 30h ကို 65 နဲ့စားထားတာလေ0.6 ละจ้ะเอาเป็นเนาะเออဟုတ်တယ် 0.58 sorry เนาะ 0.58 မဟုတ်လား30h ကို65နဲ့စားတာ 0.58 ဆိုပြီးတော့ရထားတယ်ဟုတ်ပြီအဲ့ဒါဆိုရင်ကြည့်မယ်နံပါတ် B ကကြတော့ဘယ် battery က battery A နဲ့ battery B မှာဆိုရင်เนี่ยဘယ်ဟာပို့ပြီးတော့ကြတော့ကြာကြာခံလဲလောင်းအဲဟိုမေးထားတာเนาะဟုတ်ပြီเนาะလောင်းကားလို့မေးထားတာကို lux လောင်းကားเนาะဟုတ်ပြီเนาะကြာကြာပို့ပြီးတော့ဘယ်ဟာခံလဲဆိုတော့ကြာတော့သူ့ရဲ့ဒီမှာကွန်ဘဲနှစ်ခုရှိတယ်နံပါတ် A မှာတွက်ထားတာရှိတယ်15နာရီထက်အထက်ခံတာက battery A ကပို့ပြီးတော့ခံတယ်ဟုတ်ပြီเนาะ battery A ကပို့ပြီးတော့ကြာတော့ခံတယ် battery B ကကြာတော့8ရေးထားတာဒါလေးอ่ะเนาะ battery B ကကြာတော့ 0.18 သူ့ရဲ့ probability probability ဆိုတာ likely ပဲเนาะဟုတ်ပြီเนาะဒီမှာဆိုရင် likely ပို့ပြီးတော့ကြတော့ဖြစ်ရပို့ပြီးတော့ကြတော့များတာကဘယ်ဟာလဲဆိုတော့ကြတော့ battery A ကပို့ပြီးတော့ကြတော့ဖြစ်ရပို့ပြီးတော့များတယ်ဒါဆိုရင်15နာရီနဲ့အထက်ခံတာက battery A ကများတယ် now ဒါကကြတော့10နာရီအောက်10နာရီအောက်ဆိုတော့ကြတော့ဘာဖြစ်ရမလဲဆိုတော့ကြတော့နည်းနည်းဟိုဖြစ်သွားပြီပေါ့ကြာချိန်ကနော်ကြာချိန်က10နာရီအောက်ကြာချိန်များတာကဘယ်သူကပို့ပြီးတော့များလဲဆိုတော့ likely များနေတာကကြတော့ battery B ကပို့ပြီးတော့များနေတယ်နော်ဟုတ်ပြီနော် battery B ကများနေတယ်အဲဆိုရင်ဘယ်သူကပို့ပြီးတော့ကောင်းလဲဆိုတော့ကျေတို့ဆုံးဖြတ်လိုက်တယ် battery A ကပို့ပြီးတော့မကောင်းဘူးလားနော်ဟုတ်ပြီနော်ပို့ပြီးတော့ကြာကြာခံတာကဘယ်ကလဲ battery A ကပို့ပြီးတော့ကြာကြာခံတယ်ဒါကြောင့်မလို့နံပါတ် B ကိုကျေတို့ battery A လို့ရေးလိုက်တယ်နော်ဟုတ်ပြီနော် battery A လို့ရေးလိုက်တယ်ဘာလို့လဲဆိုတော့ကြာတော့နော် because B ဘာလို့လဲဆိုတော့ကြာတော့အဲ likely ပုံများတဲ့ဟာကเนาะဟုတ်ပြီเนาะ it is more likely เนาะဒီမှာဆိုရင် less long time ဟုတ်တယ်မလားကြာ sorry too less long time ပေါ့ဟုတ်ပြီเนาะ too less long timeပို့ပြီးတော့ကြာကြာခံတဲ့ likely ကဘယ်သူကပို့များလဲဆိုတော့ A ကပို့များလို့เนาะဟုတ်ပြီเนาะ long time ဒါကပို့များလို့ပြီးတော့ကြတော့နောက်ထပ်ထပ်ပြီးတော့ကြတော့အကြောင်းပြချက်ရေးလို့ရတယ်ဒီနေရာမှာဆိုရင်ဒါ short time ပဲဟုတ်တယ်မလား short time ကကြတော့ဘယ်သူကပို့များလဲဆိုတော့ battery B ကများနေတာဟုတ်ပြီเนาะအဲဆိုရင် it takes more ဘယ်လိုပြောရမလဲ it is less likely เนาะဟုတ်ပြီเนาะ battery A အတွက်ပဲရေးလိုက်မယ်เนาะ less likelyto less short time short time เนาะဆိုတော့ကိုဆိုလိုတဲ့သဘောကဒီမှာဆိုရင် long time ဖြစ်တဲ့ဒီ likely ကပို့ပြီးတော့များတယ်เนาะဟုတ်ပြီเนาะဒါက long time ဖြစ်တဲ့ likely ကပို့များပြီးတော့ကြောင့် short time ဖြစ်တဲ့ likely ကနည်းတယ်เนาะဟုတ်ပြီเนาะ short time ဖြစ်တဲ့ likely ကနည်းတဲ့အတွက်ကြောင့်ကျတို့ battery A ကိုရွေးလိုက်တယ်ဒါပဲเนาะဟုတ်ပြီအဲ့ဒါဆိုရင်နံပါတ်6လေးဆက်ပြီးတော့တွက်ရအောင်နံပါတ်6ကြည့်မယ်နော်ဆက်မိကုန်းဖတ်ပြမယ်နော်ကြိုက်ကြည့်ကြအဲ့ဆို a soft accessory maker computer တဲ့နော် computer 3မျိုးရောင်းတဲ့ this table showed how many were faulty within 1 year နော်တစ်နှစ်အတွင်းကို faulty ဖြစ်တဲ့အရေးအတွက်ကိုသူက table လေးနဲ့ပြောထားတယ် faulty ဆိုတာကเออสับเป็ดတလို့ဟာမျိုးပေါ့เนาะဟိုကွန်ပျူတာဆိုတော့ကြတော့အဲ့ဆို
ပျက်စီးမှုဖြစ်တဲ့ရေအတွက်တွေကိုပေးထားတယ်တဲ့အဲ့မှဆိုရင်ကွန်ပျူတာရဲ့အမျိုးအစားတွေကိုပေးထားတယ်နော်ဟုတ်ပြီနော်ဒါလဲဆိုဆိုလောင်းရဲ့ဆိုလောင်းရဲ့နောက်ထပ်အဲ H2 ရဲ့နော် H2 ရဲ့ထူးလူထူးလူရဲ့ဆိုပြီးတော့ကြတော့ပေးထားတယ်ဒါကရောင်းရတဲ့အရေအတွက်နံပါတ်တော့ဆိုနော်ဟုတ်ပြီနော်ရောင်းရတဲ့အရေအတွက်က420 420မှာဆိုရင် 40 ဖြစ်တဲ့ဟာเนาะ 40 within 1 year ဟုတ်ပြီတနှစ်အတွင်းမှာ 40 ဖြစ်တဲ့အရေအတွက်က420ရောင်းရတာ28ခု 40 ဖြစ်တယ် H2 ကကြတော့105ခုရောင်းရတာ19ခု 40 ဖြစ်တယ်ထူးလူးစကြတော့682ခုရောင်းရတာ32ခု 40 ဖြစ်တယ်เนาะတနှစ်အတွင်းကိုအဲ့ဒါလေးတွေဖြစ်တယ်တဲ့ကြဒါဆိုရင်เนาะနံပါတ် A မိကွန်းလေးကြည့်အောင် estimate the probability that he may wear be 40 40ဖြစ်တဲ့အရေဟို probability လေးတွေကိုတွက်ပေးတယ်เนาะအဲ့ဆိုရင်ဒီမှာဆိုရင် so long ရဲ့ probability နံပါတ် A က3ခုစလုံးတွက်ခိုင်းတာပေါ့ဟုတ်တော့เนาะဆိုတော့ probability of 40 of so long เนาะโซลองရဲ့40လေးကိုတွက်ကြည့်ရအောင်เนาะโซลองရဲ့40ဆိုတော့ကြာသူကဘယ်လောက်ရှိလဲဆိုတော့40ဖြစ်တာက28ခုရောင်းထားတာက420 420တွေက28ခု40ဖြစ်တယ်ဆိုတော့ကြာတော့ probability အားဖြင့်ဘယ်လောက်လဲဒသမအားဖြင့်ဆိုရင်ဘယ်လောက်လဲဆိုတာလေးတွက်ကြည့်မယ်နောက်တစ်ခုကကြာတော့ H2 ရဲ့40လေးကိုတွက်ကြည့်မယ်ဟုတ်ပြီเนาะ H2 ဟုတ်ပြီသူက105ခုရောင်းထားတဲ့တဲက19ခု40ဖြစ်တယ်တစ်နှစ်အတွင်းမှာเนาะအဲ့ဒါလဲကယ်ကူလေတာနှိပ်เนาะဒါလေးရလိုက်မယ်နောက်တစ်ခုကကြတော့40 or to lose เนาะ to lose ရဲ့တစ်နှစ်အတွင်းဖြစ်တဲ့အရေဟို probability ပေါ့သူက682ခုရောင်းထားတာ32ခုပြတ်တယ်เนาะတစ်နှစ်အတွင်းဒါလဲကယ်ကူလေတာနှိပ်လိုက်ရင်အဖြေထွက်လာမှာပဲနံပါတ် A เนาะအဲဆိုရင်ရပါပြီเนาะနံပါတ် A နောက်နံပါတ် B လေးကိုကြည့်အောင်နံပါတ် B ကတော့ the short start to stroke stock a new brand နောက်ထပ် brand တစ်ခုကို stock ထားထားတယ်ပေါ့เนาะဟုတ်ပြီเนาะ call deal computer အဲ့ computer နံပါတ် deal เนาะနောက်ထပ်တစ်မျိုးကိုသူထပ်ပြီးတော့ကြတော့တဲ့ရောင်းမယ်တဲ့ဆိုတော့ it's so 63တဲ့သူဘလောက်ရောင်းလိုက်ရလဲဆို63ခုရောင်းတယ် but 7 were 40 within a 1 year เนาะဆိုတော့ within a year เนาะတစ်နှစ်အတွင်းမှာ40ဖြစ်တာက9ခုဖြစ်တယ်တဲ့63ခုရောင်းရတယ်တစ်နှစ်အတွင်း40ဖြစ်တာက9ခုအဲ့ဆို how does this how does this make computer to the other တဲ့တခြားဟာတွေနဲ့ဆိုင်ရင်ဘယ်လိုကိုဘယ်လိုမျိုးလဲတဲ့ဘယ်လိုမျိုးလဲဆိုတော့ကောင်းလားမကောင်းလားဆိုတာလေးတာပဲခြားဟာတွေနဲ့ဆိုတာအခုမူလို့ယင်ကရှိတဲ့ so long တို့ h2 တို့ to lose တို့နဲ့ပြန်ပြီးတော့ compare လုပ်ခိုင်းတာပဲเนาะဟုတ်ပြီเนาะအဲ့ဆိုနံပါတ် b ကကြတော့ဘာတွက်ရမလဲဆိုတော့ probability or ဘသူရဲ့ probability လဲဆိုတော့ deal computer ရဲ့40ကိုတွက်ကြည့်မယ်တစ်နှစ်အတွင်း40ဖြစ်တဲ့ probability ဘလောက်ရှိလဲဆိုတာလေးကိုတွက်ကြည့်မယ်နော်ဟုတ်ပြီနော် deal ရဲ့ probability အဲ့မှဆိုရင်63ခုရောင်းရတယ်9ခုကပြတ်တယ်40ဖြစ်တယ်နော်အဲ့ဆိုသူ့ရဲ့ဒီအဝလေးကိုတွက်ကြည့်မယ် decimal လေးအဲ့ဒီ decimal လေးတွေနဲ့ရလာတဲ့အဖြေလေးတွေနဲ့ compare လုပ်မယ်ဟုတ်ပြီနော် probability များရင်အပြတ်များလားအပြတ်နည်းလားဒီမှဆိုရင် probability အနည်းအများကို compare လုပ်မှာဟုတ်ပြီနော်တကယ်လို့ကွာဒီဟာလေးက 0.6 ရပြီးတော့ကျန်တာတွေက 0.2 တို့ 0.1 0.3 တို့ 0.4 တို့ရတယ်ဆိုရင်သူဒီဒီ deal ဒီဒီရှိက3ခုထက်ကောင်းလားမကောင်းလားဟင်ပြောကြပါဦးမကောင်းတာလားမကောင်းတာဟုတ်တယ်ဘာလို့လဲဆိုတော့အပြက်များတာလေဟုတ်တယ်မလားအပြည့်များတဲ့ probability ကိုရှာထားတာတကယ်လို့သူကတာနဲတယ်ဆိုရင်တော့ကောင်းတယ်ပို့ပြီးတော့ကောင်းတယ်เนาะဟုတ်ပြီเนาะအဲ့လိုမျိုးလေး compare လုပ်ရမှာကြတာဆိုရင် AB ကိုတော့ calculator လေးတွေနှိပ်ပေးပါဆက်တွက်เนาะ
Okay, phi li tai chi yao no. Number A 28.420 de. Lao ya le 28.420. 0107 ya la 0107. Hou ya bai che. Ha le no. 0.07. Hou bi nao ta khu ga jaw ro 0.18. Hou ya bai che. Ha le no. Hou bi nao ta khu nao song ta khu ga 0.05. Tu lu sa jaw ro 0.05 no. Number B ga jaw ro 40 or den ga jaw ro ဘလောက်လဲဆိုတော့ 0.11 နဲ့ရလား 0.11 ဟုတ်ရပါချင်းရတယ်เนาะဟုတ်ပြီအဲ့ဒါဆိုရင်ကြည့်မယ်သူကဒီ deal ဆိုတဲ့ computer ကဒီကကြတော့ဘယ်သူထပ်ပို့ပြီးတော့ကောင်းလဲ HU ထက်ပဲကောင်းတာပဲเนาะဟုတ်ပြီเนาะ HU ထက်ကောင်းပြီးတော့ဘာလို့လဲဆိုတော့ तू က 0.11 तू က 0.18 ဆိုတော့ကြတော့ HU ထက် 40 နဲတယ်เนาะဟုတ်ပြီเนาะဒါပေမဲ့လို့တခြားဟာနှစ်ခုထက်တော့မဖြစ်နေလဲညာနေတယ်เนาะဟုတ်ပြီเนาะဆိုတော့ကြတော့နံပါတ် B ကကြတော့ meter ဟာ how does this make computer to the other เนาะတခြားဟာတွေထဲတက်ဘယ်လိုမျိုးပုံစံဖြစ်နေလဲဆိုတော့ compare လုပ်ခိုင်းတယ်ဟုတ်ပြီเนาะအဲ့ဆို better than HU ပေါ့ HU ထက်ပြီးဘာဖြစ်လဲပိုကောင်းတယ်เนาะ better than HU HU ထက်တော့ကောင်းတယ်ဒါပေမဲ့လို့เนาะဘယ်သူထက်မကောင်းဘယ်လောက်ဘယ်သူလောက်မကောင်းလဲဆိုတော့ဒီနှစ်ခုလောက်ဆိုလောင်းနဲ့ to lose လောက်တော့မကောင်းဘူးအဲNot as close as. ဟုတ်ပြီအဲ့ဒါဆိုရင်ကျတို့ဒီနေ့တော့ number 60ပဲပြီးသွားပြီ 7h ကိုတော့နောက်ရကြမှာပဲဆက်တွက်ရအောင်ဒီနေ့တော့ဒီလောက်ပဲเนาะဟုတ်ကဲ့ပါရှင်ဘိုင်ဘိုင်ဟုတ်ကဲ့ probability နဲ့ပတ်သက်လို့ဘာများမေးစရာရှိသေးလဲမရှိပါဘူးချေပါဘူးချေဟုတ်ပြီအဲ့ဆိုရင်အားလုံးတက်တာဟုတ်ပါဘိုင်ကြည့်ရှင်အင်းဒါတမီးဒီချေဟိုစတော့လိုက်တော့မယ်နော်ဟယ်လိုဒီချေဟောက်ပြီးပြီးဒီချေတမီးဒီစတဲ့ဝိုင်းချေဘိုင်းခုနေတော့လားဟဟလားဟောက်ပြီးဝိုင်းချေအခုပဲနောက်ဆုံးပါဟုတ်ပြီဟုတ်ပြီ